တမရဟောင်ပက်ထရိုပိုရိုရှန်ကိုကနိုင်ငံတော်သစ္စာဖောက်မှုဆိုင်ရာစုံစမ်းစစ်ဆေးနေမှုမှာတန်တရားရှိသူအဖြစ်ယူကရိန်းအာနာဝန်ေကတမတ်ခဲ့ပါတယ်စုံစမ်းစစ်ဆေးမှုတွေမှာအသက်56နှစ်အရွယ်တမရဟောင်လဲပတ်သက်နေပုံရတယ်သူဟာရုရှားလူလာတဲ့ခွဲထွက်ရေးသမားတွေယူကရိန်းကိုကြောက်ပြီးသွေးရောက်ချမှုမှာကူညီခဲ့တယ်လို့စုံစမ်းစစ်ဆေးရေးယူရိုကယူဆနေပါတယ်ပိုရိုရှန်ကိုဟာအကျမ်းဖက်အဖွဲ့အစည်းတွေရဲ့လှုံ့ဆော်မှုကိုအားပေးနေတယ်လို့လည်း၎င်းယူရိုကတန်တရားဖြစ်နေရပါတယ်အကျမ်းဖက်အဖွဲ့အစည်းဆိုတာကယူကရိန်းခွဲထွက်ရေးသမားတွေကို ဆိုလိုတာဖြစ်ပါတယ်ပိုရိုရှန်ကိုဟာသမရအဖြစ်တာဝန်ယူစဉ်2014-2015ခုနှစ်အတွင်းခွဲထွက်ရေအဖွဲ့တွေကိုဂူနီကအမေရိကန်ဒေါ်လာ54သန်းတန်မို့ရှိတဲ့ကြောက်မိတွေတွေယူကရိန်းကိုရောင်းခဲ့မှုမှာပါဝင်ပတ်သက်နေပါတယ်ပြစ်မှုထင်ရှားခဲ့ရင်သမရဟောင်းဟာချောင်းနတ်55နှစ်အထိကြာနိုင်ပါတယ်2019အေပရီလလောက်ဝယ်မှာပိုရိုရှန်ကိုရှုံးနစ်ပြီးနိုင်ငံရေးအတွေ့အကြုံမရှိတဲ့လူရှင်တော်ဗိုလိုဒီမာဇယ်လင်စကီကအပြတ်အသတ်အနိုင်နဲ့သမရဖြစ်လာကောအကြရိလိုက်စားမှုကိုအမြင့်ပေါ်မကျန်ဖေရှားမယ်အရင်ဆိုရိုး အရာရှိတွေကိုစုံစမ်းစစ်ဆေးမယ်လို့ဇယ်လင်စကီကကြေညာပြူထားပါတယ်